Hello မင်္ဂလာပါဆရာနဲ့ဆရာမဆရာဒေးဗစ်ခင်ဟောကြားခဲ့တဲ့တရားဒေသနာတွေနဲ့ပတ်သက်ပြီးဘဝမှာခွန်အားအရဆုံးနဲ့တိဆောက်ဆရာဖြစ်ဆုံးကတော့ဆယ်ဘုတ္တဖုန်နဲ့ပတ်သက်ပြီးဖြစ်ပါတယ်တန်ရှင်သောဝိညာဉ်တော်အကြောင်းနဲ့ဒီအူဒီစီဒီအကြောင်းဖြစ်ပါတယ်တန်ရှင်သောဝိညာဉ်တော်ဘုရားရဲ့အကြောင်းကိုပို့ရုပ်ပြီးတော့နားလည်လာရတယ်ပေါ့နော်ယုံကြည်ခြင်းတူးမြင့်ဆယ်တယ်ပေါ့နော်ယုံကြည်တယ်ဆိုတာပဲပေါ့ action နဲ့လောက်ခွေရတဲ့ကျမကိုတွန်းအားပြန်ပေးတယ်ကျူနန်းဘော်ကယုံကြည်ခြင်းဆိုတဲ့နှုတ်ပတ်တော်ကကျမကိုပြန်ခွန်အားဖြစ်စေတယ်။ဘာကြောင့်လဲဆိုတော့ကျမကကျူနန်းဘော်မှာလမ်းလျှောက်နေတဲ့အချိန်ဖြစ်တယ်။ကိုမျိုးကြီးကိုချစ်ထားပါတော့ဘဝအတက်တာမှာပြည့်တဲ့တတတတောက်ကြတဲ့အချိန်ကိုခွန်အားရတဲ့တရားဟောချက်ဖြစ်တယ်ပေါ့နော်။ဘေးကိုကြည့်တာစိတ်ပြည့်ရင်အထက်ကိုကြည့်ပါဆိုတဲ့ဒီစကလုံးလေးပဲဖြစ်ပါရဲ့။မနှက်ပြန်တွေကိုရင်ဆိုင်နိုင်ဖို့အတွက်ကျမကိုခွန်အားပေးခဲ့တာဖြစ်တယ်။ယုံကြည်ခြင်းတိုင်းလွားတွေကိုမြှောက်ထားရမယ့်အချိန်နာရီတွေကိုရင်ဆိုင်ကြော်ဖြတ်တဲ့အခါမှာတကယ်ပဲဖျားရဲ့နှုတ်ကပတ်တော်အားဖြင့်ကျွားတို့ဖြတ်ကျော်လာတဲ့အခါမှာအန်အောဝေယဖျားရဲ့နှုတ်ကပတ်တော်ရဲ့တက်သေးတွေဂရီစကားရဲ့ဖျားရဲ့အတူပါရှိခြင်းတက်သေးတွေကိုတကယ်မိသားစုနဲ့တူကျွားတို့ခံစားရပါတယ်။နှုတ်ကပတ်တော်အားဖြင့်ကိုယ့်ကိုအတော်မှန်တက်ပြီးပူပြီးချက်ပူပြီးချက်ခိုင်စေတယ်။ကိုရောကိုဆက်ဆက်ရနံပါတ်၁ထားပြီးတနည်းအားဖြင့်ယုံကြည်ခြင်းမှာနောက်တဲ့အဆင့်ကိုတက်ရောက်ဖွင့်ပြီးတဲ့အတွက်ကိုရောကိုကျေးဇူးတင်ပါတယ်။ယေရှုရဲ့သွေးကအလုံးကျမတို့ခန္ဓာကိုယ်ထဲမှာပြောင်းလဲစေတယ်ဆိုတဲ့အရာကိုယုံကြည်ခြင်းမှလည်းပိုခိုင်မြဲလာရဲ့ MW အဖြစ်သမီးရဲ့ဝိညာဉ်ကဒီမတိုင်ခင်ကလေခဲ့ရပါတော့ဆိုတော့ဆရာတို့ဆရာမတွေရဲ့ဆူတောင်းပေးခြင်းအဖြစ်အများကြီးသက်သာပြီးတော့ပြောင်းလဲလာခဲ့တယ်ပြီးတော့ပြန်လည်နှုတ်ထခြင်းနဲ့ကျမလာခဲ့ရပါတော့အရင်ကသွာလာမှုပုံစံမှတဲ့အရာတွေရန်သူမှတဲ့အရာတွေမာယူနဲ့မျောလင့်ခြင်းတွေကြောင့်စိတ်တကြတဲ့အရာတွေစိတ်ပျက်တဲ့အရာတွေကိုဖျားကပြင်ဆင်ခွင့်ပေးတဲ့ကြောင့်ကျေးဇူးတင်တယ်ဆရာနဲ့ဆရာမတို့ရဲ့ဥစ္စာကိုတုံ့ပြန်ဖို့ကြောင့်နော်ကျမတို့အများကြီးဘဝတက်တာမှလုံလောက်ချင်းနေရရှိတယ်မတိမရှိနားမလဲတဲ့အရာတွေအများကြီးပဲလေဒီရှိနားလဲရချင်းတွေဘုရားကြီးဆိုတော့ချင်းမလဲဒါထားတဲ့နေရာမှာသစ္စာဒုသစ္စာရှိတဲ့ငယ်သားကောင်းအဖြစ်လှုပ်ဆောင်တဲ့ဖို့အတွက်ဆရာရဲ့နှုတ်ကပတ်တော်အဖြစ်အသက်တာမြောင်းလဲပါတယ်အထူးသဖြင့်သမီးရဆယ်ဖို့တဖို့ပေးလူချင်းအကြောင်းကိုတေချာလေးသိရှိခဲ့ရတယ်အဲပြီးလို့ရှိရင်သူတပါးအပေါ်မှာသမီးလုံးဝခွင့်မလွတ်နိုင်တဲ့အရာတွေကိုသမီးခွင့်လွတ်နိုင်ခဲ့ရပေါ့နော်ချီမောပုတ်ွယ်ခြင်းအဖြစ်ပေါ့နော်အဲရဖြစ်သက်တာဝိရိယမှာဒီဘုရားရှင်ရဲ့အကောင်းမြတ်ခြင်းအကြောင်းတွေဘယ်လိုချီးမွမ်းရတာလဲပေါ့နော်ဆရာဒီပိကင်းကနေနားထောင်ပြီးနောက်ပိုင်းမှာဘုရားလည်းတကယ်ကျွန်မကိုပြရတာပေါ့နော်ဟိုသင်ကြားပေးလို့ပြောပြလို့ဒါကျွန်မတို့ကသိရတာလေတကယ်ဆိုကျွန်မတို့ကသိလည်းမသိဘူးနားလည်းမနေဘူးပေါ့နော်ဘုရားရဲ့နှုတ်ကပတ်တော်ရင်းနဲ့တစ်ချိန်လုံးပေါ့နော်လေးလာခွင့်ရတယ်အကြီးအသက်တံမှာပြန်လည်ပြီးတော့ကျမချင်းနေပြီးဆိုလာပါတယ်ဟောရောညံ့နေတဲ့အချိန်မှာ first thing ဝင်ပြီးတော့မှထူတောင်းလက်တဲ့အချိန်မှာဟောရောညံ့တာလုံးဝပျောက်သွားပြီးတော့မှပြာပုံထင်ရှားခဲ့ပါရဲ့ဗျာကိုအသက်တာမှာဖျားခင်ပေးထားတဲ့ talent အတိုင်းပဲတုံးမှာကို talent ကဘာမှမသိဘူးဆိုလို့ရှိရင်နီးစပ်ရာကိုအတင်းတော်တွေမှာပါဝင်ပြီးတော့အစီခံခြင်းအဖြစ်ဖျားခင်ကိုပေးထားတဲ့ talent ကိုရှာပါဆိုတာနဲ့ပတ်သက်ပြီးတော့အသက်တာမှာဘောနော်ပြီးဟုအသက်ရှင်ပြီးတော့ကြီးခြင်းမဟုတ်ပဲねဖျားခင်ကိုပေးထားတဲ့အစွမ်းစားကိုရှာဖွေပြီးတော့ဖျားခင်အတွက်အသက်ရှင်ဖို့ဆိုတဲ့အရာကိုအမှားရခြင်းအဖြစ်သက်တာကြောင့်လည်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်